ရှမ်းပြည်နယ်ရှိပိုင်းမယုံမြို့နယ်ပြန်ဆိုင်နေပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအစီအပြုဘူဌာနကွန်မြူနတီဌာနဟမနိုင်ယနေ့နဲ့နောက်ပိုင်းကလူငယ်ရေးရာတည်ပြန်ပေး Top Show ကိုကျင်းပရာဒုတိယဦးစီးမှုဒေါ်နံပါတ်နဲ့ရုပ်သံဆွဲဆောင်ဒေါ်နံစီဖောင်တို့ကယခုလိုဆွေးနွေးခဲ့ကြပါရှင်မင်္ဂလာပါအမရေဟုတ်ကဲ့မင်္ဂလာပါညီမရေဒီကနေ့ကျမတို့လူငယ်ရေးရာတည်ပြန်ပေး Top Show ကိုကျင်းပသွားမှာဖြစ်တာပေါ့နော်ဒီ Top Show မှာဆွေးနွေးမယ့်အကြောင်းအရာကိုအမကပြောပြပေးပါအောင်ရှင်အတိပညာပြည့်စုံကြွယ်ဝရေးစာကြည့်တိုင်များပြိုးထောင်အကြောင်းဖြစ်ပါတယ်ညီမရေဟုတ်ကဲ့အမကမ္ဘာပေါ်မှာပွင့်ပြိုတိုးတက်နေတဲ့နိုင်ငံသားဟာပညာရေးအစင်းမြင့်မားစေရန်အပင်ဆောင်ရွက်လက်ရှိနေပါတယ်ရှင်နိုင်ငံသားတိုင်းအတိပညာမြင့်မားပြီးနိုင်ငံနှင့်လူမှုဘဝတိုးတက်အောင်ဆောင်ရွက်နိုင်ကြပါတယ်ရှင်မြန်မာနိုင်ငံဟာပွင့်ပြိုစာနိုင်ငံဖြစ်ပြီးနိုင်ငံ၏အမျိုးသားရင်ရင်းမှန်ချက်များအောင်မြင်စေရန်ပွင့်ပြိုတိုးတက်သည့်လူပေါင်းအတိုင်းဝိုင်းတရားဝံပြောသည့်အတိုင်းအဝန်ကဘာနှင့်တန်တူယက်တီနိုင်သည့်လူပေါင်းတည်ဆောက်နိုင်ရန်အတွက်အသိပညာကျွယ်ဝတော်ပညာသတ်များမွေးထုတ်ပေးနိုင်ရန်လိုအပ်ပါရရှင်အသိပညာအသက်ပညာများကိုကျောင်းပညာများဖြင့်ပြည့်စုံကျွယ်ဝအောင်ဆောင်ရွက်နိုင်တော်လဲမြန်မာနိုင်ငံရဲ့အခြေခံအကြောင်းတရားနှင့်အခြေအနေအရရတ်တို့ကြောင့်ပညာကိုတနိုင်ငံလုံးပြည့်ဝအောင်ဆောင်ရွက်နိုင်ခြင်းမရှိသေးပါဒါကြောင့်ပညာတော်တဲ့မြင့်မာအောင်မြင့်တင်အားပေးဆောင်ရွက်လက်ရှိပြီးကျောင်းပညာအသံပညာများကိုတည်ညူပြီးစာကြည့်တတ်ရင်ကျင်းမှုကိုပြိုးထောင်ဆောင်ရွက်ပေးလက်ရှိပါရှင်ဟုတ်ကဲ့ပါရမနိုင်ငံရဲ့လူဦးရေအများစုဖြစ်တဲ့90ရာခိုင်နှုန်းပြည်သူများမှာကျေးလက်တေသများနေထိုင်လက်ရှိပါတယ်ပြည်သူအများစုမှာအတန်းပညာများကိုပြည့်စုံအောင်ဆောင်ရွက်နိုင်ရှိမရှိတဲ့အတွက်ကျေးလက်တေသများကိုအတိကထားတဲ့စာကြည့်တတ်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများစာဖတ်ခြင်းမြင့်တင်ရေးလုပ်ငန်းများကိုအားပေးမြင့်တင်ဆောင်ရွက်လက်ရှိပါတယ်။ပြည်ထောင်စုနယ်မြေနေပြည်တော်မှအစပြု၍တနင်္ဂနွေလုံးအတိုင်းအတာနဲ့စာကြည့်တိုက်များဖွံ့ဖြိုးတိုးတက်ရေးနဲ့စာဖတ်ခြင်းမြင့်တင်ရေးလှုပ်ရှားမှုများကိုရင်မှန်ချက်များချမှတ်ဆောင်ရွက်လက်ရှိပါတယ်။မြန်မာနိုင်ငံမှာပညာရေးကဏ္ဍနဲ့ပတ်သက်ပြီးတော့လိုအပ်ချက်များရှိနေခြင်းကြောင့်ပြည်သူများပညာဗဟုတုတများပြည့်စုံကြွယ်ဝရေးအတွက်အလွယ်ကူဆုံးနဲ့အထူးရောက်ဆုံးဆောင်ရွက်နိုင်သည့်လုပ်ငန်းမှာစာကြည့်တတ်များဖွံ့ဖြိုးတိုးတက်ရေးနဲ့စာဖတ်ခြင်းမြင့်တင်ရေးလုပ်ငန်းများဖြစ်ပါတယ်။စာကြည့်တတ်များတိုးဆက်ဖွင့်လှစ်ပြီးစာကြည့်တတ်လုပ်ငန်းများပုံမိုတိုးတက်လာစေရန်အတွက်2024ခုနှစ်ဧပြီလမှစတင်ပြီးတော့လူတန်းဆောင်ရွက်မှုများပြုလုပ်ခဲ့ရာယခုအခါတတိယအကြိမ်မြောက်ဆောင်ရွက်နိုင်ခဲ့ပါတယ်။စာကြည့်တိုက်များဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းမှာစာကြည့်တိုက်149တိုက်အတွဲအလူငွေကျက်တင်းပေါင်းနှစ်တောင်းနှစ်ထောင်50နဲ့စာအုပ်စာဆောင်စုစုပေါင်းခုနှစ်တောင်းခုနှစ်ရာ80ရရှိခဲ့ပါတယ်စာဖတ်ရှင်မြင့်တင်မှုနဲ့ပတ်သက်ပြီးတော့မျက်မှောက်ကာလမှာလူအများအသုံးပြုသည့် online စာမျက်နှာများပေါ်မှာစာပေဖတ်စုနိုင်တော်လဲကောင်းဝင်မှန်ကန်အရှိစွာဖြင့်ဖတ်စုနိုင်ရန်အချက်လက်အကြောင်းအရာများကိုအချင်းအခါမရွေးမှတ်သားတင်းစီထားနိုင်ရန်အချင်းနေရာမရွေးလွယ်လင့်တကူဖတ်စုနိုင်ရန်တတိယအချက်လက်နဲ့အကြောင်းအရာများမှာအစိတ်အတော့များကင်းဝေးစေရန်မိမိဘဝနဲ့မိမိဆိုင်ရာပါတာရဲ့အကြောင်းကိစ္စများအတွေ့တက်ဆိုင်ရာအကျိုးရှိမဲ့စာအုပ်စာဆောင်များကိုရွေးဆယ်ဖတ်ရှုနိုင်ရာအတွေ့စာကြည့်တိုက်များဟာအကောင်းဆုံးသောပညာပန်တိုက်များဖြစ်ပါတယ်တုတ္တယတအတိပညာဗဟုတုတ္တစာပေအမျိုးမျိုးတို့ကိုစာပေပညာရှင်အတိတိတို့ကပုဂ္ဂလိကကန္ဓာမှာထုတ်ဝေပေးလက်ရှိသလိုပြန်ကြားရေးဝင်ကြီးဌာနနဲ့ပြည်သူဆက်ဆံရေးနဲ့စိတ်သက်စစ်စင်ရေးယွန်ကြားရေးမှုယုံတို့ကတုတ္တယတဘဟုတုတ္တစာဥ္စာပေတို့ကိုအပတ်စဉ်လစဉ်နစ်စဉ်ပုံနှိပ်ထုတ်ဝေပေးလက်ရှိပါတယ်ဒါအပြင်ဟောင်းတော်လဲကောင်းဝင်နေဆက်ဖြစ်တဲ့စေဟောင်းစာပေစာသားများကိုလေ့လာဖတ်ရှုနိုင်ပါတယ်ယခုအခါမှာအဆိုပါစာဥ္စာသားအမျိုးမျိုးတို့ကိုနိုင်ငံတဝန်းစာကြည့်တိုက်များမှာအတင်းရှိနေရန်စီစဉ်ဆောင်ရွက်ပေးနေပြီဖြစ်ပါတယ်။မန်ကန်ကောင်းမွန်တဲ့အတိပညာဗဟုတုတများကိုစာဖွေရယူတုံမီထာရှင်ဟာလူတဦးရဲ့ဘဝတစ်ဆောက်လုံးဖြတ်တန်းမှုမှာအထောက်ပံ့ကောင်းများရရှိနိုင်စေသည့်ကိုပြည်သူများကြဲကြဲပြန့်ပြန့်တည်ရှိအောင်မျှဝေပေးကြရမှာဖြစ်ပါတယ်။
စာဖတ်ရှင်း၏အကျိုးရလဒ်များကိုတက်ဒေတာမကများနဲ့လက်တွေ့အကျိုးဖြစ်ထွန်းနေမှုများကိုမျှဝေအတိပေးခြင်းဖြင့်လူတဦးရှင်းအလိုက်ကိုပိုင်အတိစိတ်တတ်ဖြင့်စာဥစ္စာပေများကိုစိတ်ပဝင်စားစွာဖတ်ရှုလာကြဖြစ်ပါတယ်နမူနာအဖြစ်ကျေလက်တေတာများမှာစိုက်ပျိုးမြွေမြူရေးနှင့်ပတ်သက်တဲ့တုတ္တစာပေများကိုလေ့လာရှင်းဖြင့်အတိပညာပဟုတုတ္တများရရှိပြီးတော့လက်တွေ့အကျိုးဖြစ်ထွန်းတာကိုမျှဝေကြရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့နိုင်ငံနဲ့လူမျိုးဖွံ့ဖြိုးတိုးတက်လာစေရန်အတွက်နိုင်ငံအတွင်းပညာတတ်များပေါများလာစေရေးကိုရေးစေးကျိုးပန်းဆောင်ရွက်ရမှာဖြစ်တယ်လို့ပြည်သူများအတိပညာအတက်ပညာပဟုတုတ္တများတို့ပွားလာစေရန်အတွက်အလွယ်ကူဆုံးနည်းလမ်းဖြစ်တဲ့စာကြည့်တိုက်များဖွံ့ဖြိုးတိုးတက်ရေးနဲ့စာဖတ်ရှင်မြင့်တင်ရေးလှုပ်ရှားမှုများကိုနိုင်ငံနဲ့အတူပြည်သူလူထုတရက်လုံးလက်တွဲပူးပေါင်းဆောင်ရွက်ကြရန်ဆွေးနွေးလိုက်ရပါတယ်ရှင်ကျွန်မကတော့ဝီဝီခိုင်ပါရှင်